အားလုံးမင်္ဂလာပါရှင်ခိုချစ်စု channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်เนาะဒီနေ့ video လေးကတော့အခုမြင်နေရတဲ့ခေါင်းစည်းကွင်းအလွယ်ထိုးနည်းလေးကိုမျှဝေပေးပါမယ်ဒီခေါင်းစည်းကွင်းလေးကိုထိုးဖို့အတွက်ခြီးကတော့ဆမျက်တို့အရုပ်တွေပါတွေထိုးပြီးတော့ပုံနေတဲ့ခြီးလေးတွေကိုမစုံရလင်အောင်ဒါမျိုးလေးတွေဖန်တီးလို့ရတယ်เนาะခေါင်းစည်းကွင်းလေးကတကွင်းလိုပါမယ်အက်ကတော့2 mm ကိုသုံးပြီးတော့ထိုးပါမယ်เนาะဒါမျိုးပလဲလေးတွေအလှထက်တာကြတော့ထည့်လဲရတယ်မထည့်လဲရတယ်ဒီတိုင်းအလော့ထိုးလဲရတယ်เนาะဒီပလဲလေးကိုကြတော့ဆမျက်ကလမ်းမတွေးလို့ဝယ်လာပြီးတော့ထိုးဖြစ်တာပါเนาะโอเคဒါဆိုရင်ဆမျက်တို့ဒီခေါင်းစည်းကွင်းအလွယ်ထိုးနည်းလေးကိုဘယ်လိုထိုးမလဲဆိုတာကိုစလိုက်ကြရအောင်เนาะထိုးမဲ့သူတွေကကြတော့ဒီပလဲလေးတွေကိုရောင်စုံလေးကိုလိုချင်တဲ့ပုံစံလေးတိုင်းအလုံး50ကျော်ကျော်60လောက်အထိတည်ထားပေးပါမယ်နော်ပလဲလေးတွေကိုဆမျက်တို့လိုအပ်သလောက်တည်ပြီးပြီဆိုရင်ဒီခေါင်းစည်းကွင်းလေးကိုစထိုးမယ်နော်ပထမဆုံးအနေနဲ့ဆမျက်တို့ဂွင်းရှင်လေးလုပ်မယ်ဂွင်းရှင်လေးလုပ်ပြီးပြီဆိုရင်ဒီမှာခေါင်းစည်းကွင်းမှာဝင်ချိတ်မယ်ပြီးလို့ရှိရင်ဒီအဆလေးကိုပါသိမ်းပြီးတော့တိုင်ထိုးလေးတွေထိုးသွားမယ်ပတ်လဲတိုင်ထိုးကိုအရင်ကျင့်နေအောင်မထိုးပါနဲ့နော်ကျင့်နေလို့ရှိရင်ခေါင်းစည်းကွင်းလေးကလိတ်သွားလိမ့်မယ်ဒါကြောင့်ဒီခေါင်းစည်းကွင်းပတ်ပတ်လဲမှာတိုင်ထိုးပလဲတည်ထားသလောက်50ဆို50 60ဆို60ပေါ့အဲ့လိုမျိုးထိုးသွားပေးပါโอเคဒီနေရာမှာဆွေမြတို့ထိုးလာတာတပတ်ပြည့်သွားပြီဆိုရင်ပထမဆုံးပောက်ကိုရှက်ကော်လေးနဲ့လှန်ချိတ်လိုက်ပါမယ်ပြီးလို့ရှိရင်ဒီနေရာမှာဖို့မီလေးတစ်ချက်ထိုးပြီးတော့ခြီးစကိုရှိရှိလေးဆွဲယူမယ်ပြီးလို့ရှိရင်ဒီနားလေးကိုလက်နဲ့ဖိထားမယ်ပြီးရင်ဒါမျိုးချိတ်လာပြီးတော့ဒီဂွင်းထဲကနေပြီးတော့တခါတိုင်တို့ထိုးမယ်ဒါမျိုးဖြစ်မယ်เนาะဒါမျိုးဖြစ်မယ်ဆိုရင်ဒီနားကိုပလဲလေးတစ်လုံးပယ်လာပါပြီးလို့ရှိရင်ဒါလေးကိုပလဲလေးကိုဒီလိုလေးဖွံ့မီလေးတစ်ချက်နဲ့ချုပ်လိုက်မယ်ပြီးရင်ခြီးစကိုရှိရှိပြန်ဆွဲပြီးတော့အစာအလုပ်ပြသလိုမျိုးတစ်ခါပြန်လုပ်မယ်ပလဲလေးတွေကိုကြာတော့ဆွမြတို့ကဒီလိုမျိုးလေးရွှေ့ပေးနေရမယ်နော်အနောက်ကိုရအောင်ပြီးလို့ရှိရင်ဒါမျိုးရသွားပြီဆိုရင်သူ့ရဲ့နဘေးကပေါက်မှာတိုင်တူလေးနဲ့ဆင်ချိတ်လိုက်မယ်ဒါဆိုရင်တစ်ခုရပြီဒါမျိုးလေးပြီးလို့ရှိရင်ပုံမှန်တိုင်းပဲခြီးစကိုပြန်ဆွဲမယ်ထည့်မယ်ဒါမျိုးပြီးရင်ပလဲလေးတစ်လုံးကိုရွှေ့လာမယ်လိုချင်တဲ့နေရာကိုရောက်အောင်ပြီးလို့ရှိရင်ဒီနေရာမှာဖွံ့မီလေးတစ်ချက်ထိုးမယ်ခြီးစကိုပြန်ဆွဲမယ်တစ်ခါပြန်လုပ်မယ်ဒါမျိုးရပြီဆိုရင်သူ့ရဲ့နဘေးကပေါက်မှာတိုင်တူနဲ့ဆင်ချိတ်မယ်ခြီးစကိုရှိရှိဆွဲမယ်ချိတ်မယ်ပြီးရင်ဒီပေါက်ထဲကနေဒါမျိုးလေးပြန်လုပ်မယ်ပြီးရင်ပလဲလေးကိုဆွဲလာမယ်လိုချင်တဲ့နေရာရောက်အောင်ပလဲရောက်ပြီဆိုဖို့မီလေးတစ်ချက်ထိုးမယ်ပြီးရင်ခြီးစကိုရှိရှိလေးဆွဲပြီးတော့ဒါမျိုးလေးလုပ်မယ်တိုင်တူပြန်လုပ်မယ်ပြီးရင်သူ့ရဲ့နဘေးကပေါက်မှာတိုင်တူနဲ့ဆင်ချိတ်မယ်ဒီပုံစံလေးဒါမျိုးလေးတွေကိုဆွေမြတ်တို့အကောင်လုံးပတ်လည်လုံးလုံးပေါက်တိုင်းပေါက်တိုင်းမှာလှုပ်သွားမယ်နော်ထိုးပြီးသွားပြီဆိုရင်နောက်ဆုံးမှာခြီးစောက်ကိုဒီချုပ်အပ်လေးကိုသုံးပြီးတော့သိမ့်ပေးလိုက်ပါနော်ခြီးဖြတ်ပြီးတော့ဒါဆိုရင်ဒီလိုမျိုးအလွယ်ခေါင်းစည်းကွင်းလေးတွေရပါမယ်နော်โอเคဒါဆိုရင်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်နော်အားလုံးစီပြကြပါစေရှင်